အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းတင်ကချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းတင်ကချန်နယ်ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာကြီးဟိန်းတင်စောရဲ့တပတ်စာဒုက္ခကျေပွင့်တဲတော်ဘီဟောစင်ကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာပြောစမ်းကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းတင်ကချန်နယ်ကို subscribe နေရပြီဆိုရင် subscribe တစ်ချက်လောက်နှိပ်ပြီးတော့ကြပါခင်ဗျာလိုက်ရန် share လေးလည်းလုပ်ပေးသွားဖို့မမေ့ကြပါနဲ့နော်အားလုံးသောချစ်မိတ်ဆွေချစ်ပရံပေါင်းစိတ်ချမ်းသာခြင်းကိုကျွန်မချင်းနဲ့ပြည့်စုံကြပါစေလို့လဲကျွန်တော်ရဲ့မင်းတင်က channel ကနေစုပေါင်းမြတ်တာပို့တာလိုက်ပါတယ်ခင်ဗျာကဲဒီဆက်လက်ပြီးတော့ဆရာကြီးဟင်းနေစောရဲ့ဒုက္ခကျေဝင်တဲတော်ဘင်ဟောစံကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးတော့ကြပါခင်ဗျာခင်ဗျာအားလုံးမင်္ဂလာပါဒီကနေ့မှလည်းပဲ15ရက်နေ့ရနေပြီးတော့22ရက်နေ့ဒီတပတ်တာကာလမှာတွေ့ကြရမယ်ကံကြမ္မာဆိုးကောင်းများအတွက်ပေါ့နော်ဒုက္ခကျေပွင့်တဲတော်နမိတ်ဖတ်ကြပေးမှာဖြစ်ပါတယ်အဲပထမအဆုံးအနေနဲ့တနင်္ဂနွေသားသမီးများအတွက်ကံကြမ္မာဖတ်ကြပေးမှာဖြစ်ပါတယ်နော်အဲတနင်္ဂနွေသားသမီးတွေအတွက်တဲတော်ချူပါပြီနော်ပြင်တဲတော်က9ကပ်ပေါ့1 2 3 4 5 6 9တနင်္ဂနွေသားသမီးတွေအတွက်ပထမဆုံးကြားလာတဲ့တဲတော်နမိတ်ကတော့ကျယ်ပွင့်6ပွင့်တဲ့နမိတ်ဖြစ်ပါတယ်ကျယ်ပွင့်6ပွင့်တရာဒီပထမချမ်းသာတဲ့ကြွယ်ဝတဲ့လူတစ်ယောက်ကပေါ့နော်သူပိုင်ဆိုင်တဲ့ငွေကြေးဥစ္စာဒဏ္ဍာရီကိုစွန့်ကြဲနေတဲ့သင်္ကေတနမိတ်ဖြစ်ပါတယ်ဒါကြောင့်မလို့တနင်္ဂနွေသားသမီးတွေရဲ့ကံသာတာဒီကံသာတာအင်မတန်ကောင်းပါတယ်အလူအတန်းကြည်တိမမတွေလုံနိုင်မယ်မိသားစုကိုကူညီထောက်ပံ့ပေးနိုင်တာမျိုးတွေကြုံမယ်ငွေကြေးနဲ့ပတ်သက်ရင်တော့ထူးထူးခြားခြားအဆင်ပြေခြင်းကံကောင်းခြင်းစိတ်ချမ်းသာရခြင်းတွေကြုံမယ်အထူးအဖြစ်မိမိတို့ရဲ့စီးပွားရေးလုပ်ငန်းဆောင်တာတွေမှာအောင်မြင်မှုရမယ့်အချိန်ကာလမျိုးဖြစ်တတ်ပါတယ်နံပါတ်1ကဆွေမျိုးသားချင်းတွေနဲ့ပတ်သက်ရင်ပဒင်းကောင်းကြရခြင်းဆွေမျိုးသားချင်းတွေရဲ့ကူညီပံ့ပိုးပေးမှုကိုရရှိခြင်းတွေဖြစ်တတ်ပါတယ်လူမှုရေးမှာတော့ကို့ရဲ့မိတ်ဆွေတွေကို့ရဲ့အပေါင်းအသင်းတွေတကယ်ချင်းတွေဟာကို့ကိုအကြောင်းမျိုးမျိုးနဲ့ခွဲခွာသွားတာမျိုးတွေဖြစ်တတ်ပါတယ်။ကိုယ်ရမ်းချစ်တဲ့တငယ်ချင်းတွေနဲ့ရုပ်ရည်ရမမျှော်လင့်မဲနဲ့ကြောက်နေတဲ့အောင်ဝေးကွာတာခွဲခွာတာကြုံရတတ်ပါတယ်။ငွေချင်းနဲ့ပတ်သက်ရင်တော့ကိုယ်ကိစ္စထက်သူများကိစ္စတွေဟာငွေကုန်ကြီးကြာများနေတတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါတယ်နော်။ကျမကြီးကတော့ယာစီအကူအပြောင်းကိုအကြောင်းပြုပြီးတော့အနှဲငယ်ဖြားတာနာတာလေးတွေဖြစ်တတ်တယ်။သို့သောဆိုရင်တရားတော့မရှိပါဘူး။ဒါတော့ပညာရေးနဲ့ပတ်သက်တဲ့ကိစ္စ၊သင်တန်းနဲ့ပတ်သက်တဲ့ကိစ္စတွေမှာသူတို့ကြကြအောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်။ဒါအခြေရေးအင်တာနက်နဲ့ပတ်သက်တဲ့ကံတာမှာကြတော့မိဘအကြီးအကဲတွေကိုအကြောင်းပြုပြီးတော့အခြေရေးမှာစိတ်ညစ်ရတာလို့အင်တာနက်နဲ့ပတ်သက်တဲ့ကိစ္စတွေမှာအဆင်မပြေဖြစ်တာလို့ကြုံရတတ်ပါတယ်။အဲ့တော့တနင်္ဂနွေသားသမီးတွေအတွက်ဒီတစ်ပတ်တာကာလမှာအကျိုးပေးတဲ့ကံကောင်းတဲ့အရာကိုပြောပါဆိုရင်နီညိုရောင်နဲ့အနီရောင်နဲ့ကောင်းမှအိထိုးတာတွေကံသမဲထိုးတာတွေဝါသနာပါတယ်တင်းငွေသားသမီးတွေဆိုရင်သုံးစာတည့်စုံတည့်စာသုံးစုံစတဲ့နံပါတ်တွေကိုရှာပြီးတော့ထိုးပါမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုအင်္ဂါနံနဲ့ပတ်သက်တဲ့ပန်းတွေအစာအသောက်တွေအသီးနှံတွေကတ်လူပူဇော်ပြီးတော့ဆုတောင်းပါအညာအခိုက်တွေပြည့်ပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစီမှာဖြစ်ပါတယ်အဲ့တော့အင်္ဂါနံနဲ့ပတ်သက်တဲ့ပန်းဆိုရင်တော့မစပယ်ပန်းတွေပါလေရပါတယ်เนาะနောက်ဇော်စိမ့်တွေပါလေရပါတယ်စမူစာတို့เนาะစီထမင်းတို့ဇီးသီးတို့ဇီးယိုးတို့ဇီးတုတ်တို့ဒါအစင်ပြေတဲ့ဟာတခုခုကတ်လူပူဇော်ပြီးတော့ဆူတောင်းမှာဒါတနင်္ဂနွေသားသမီးတွေကြုံတွေ့ရမယ်မကောင်းတဲ့ကံတာတာအញ្ញံခိုက်တွေပြပြပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစီမှာဖြစ်ပါတယ်နောက်အဲ့တော့တနင်္ဂနွေသားသမီးတွေအတွက်ဒီကာလမှာအကျိုးပေးအကောင်းဆုံးနေ့ကိုပြောပါဆိုရင်အင်္ဂါနေ့နဲ့တနင်္ဂနွေနေ့နဲ့ကောင်းပါအဲ့တော့ဒီကာလတွေမှာအရေးကြီးတဲ့လုပ်ငန်းဆောင်တာတွေလုပ်မယ်ဆိုရင်အင်္ဂါနဲ့တနင်္ဂနွေတွေမှာလှုပ်ခြင်းအပြင်ပို့ပြီးတော့အကျိုးပေးခြင်း၊ကံကောင်းခြင်းရရှိစေမှာဖြစ်ပါတယ်။ဒါတော့ကျွန်တော်တနင်္ဂနွေသားသမီးများ15ရက်နေ့ရနေပြီးတော့22ရက်နေ့အထိတပတ်တာကာလမှာတွေ့ကြရမယ့်ကံကြမ္မာဆိုးကောင်းများအတွက်ဒုက္ခကျေပွင့်ကဲရောနမိတ်ဖတ်ကြားပေးကြတာဖြစ်ပါတယ်နော်။အခုတကားဆက်လက်နားဆင်ရမှာကတော့တနင်္လာသားမီးများအတွက်ဟောစံကြီးပဲဖြစ်ပါခင်ဗျာဆက်လက်နားဆင်ပြီးသွားကြပါခင်ဗျာတနင်္လာသားမီးများပဲဖြစ်ပါတယ်ဒါဆက်လက်ပြီးတော့တနင်္လာသားမီးများ15ရက်9လ2023ကနေပြီးတော့22ရက်9လ2023ဒီတပတ်တာကာလမှာတွေ့ကြုံမဲ့ကံကြမ္မာဆိုးကောင်းများအတွက်ဒုက္ခကျေပွင့်တဲ့တော်နမိတ်ဖတ်ကြားပေးမှာဖြစ်ပါတယ်
တော့ဒေနာသာသမီတွေတော့ပထမဆုံးကြားတယ်တဲတော့နမိတ်ကတော့ဒုစေကြောင့်နမိတ်ဖြစ်ပါတယ်ဒီနမိတ်ထဲမှာဆိုရင်တော့လူတယောက်ကဒီတဲတော့ကတည်းကဒုစောင်းတွေကိုမနိုင်ဝင်ထမ်းနေရတယ်ဒီကိတာနမိတ်ဖြစ်ပါတယ်အဲ့တော့စိတ်ပင်မလူပင်မဖြစ်တတ်တယ်စိတ်မောလူမောကြုံရတတ်တယ်ငါတို့ဒုက္ခတွေရောအဘိုးဒုက္ခတွေရောပကုံးမမှာစုပြုံပြီးတော့ထမ်းရွေရတတ်ပါတယ်အဲ့တော့ဒီချိန်မှာဝင်တော့ဝင်ဖ
လိုရည်ရွယ်ပြီးမှမပြောင်းပြတာမျိုးတွေဖြစ်တတ်ပါတယ်။လက်ရှိအလုပ်မှာပဲဆက်လုပ်ပြတာမျိုးတွေဖြစ်တတ်ပါတယ်။နောက်လက်ရှိအလုပ်မှာလည်းပဲအင်မတန်မှပင်ပန်းနေအလုပ်တာဝန်ဝင်တရားတွေများပြားတတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါတယ်။ဒါမှမဟုတ်ဒီကာလမှာပတ်စံချီတာငားတာအာမခံတာတွေလုံးဝမလုပ်သင့်တဲ့အချိန်ကာလဖြစ်ပါတယ်။နောက်ဆွေမျိုးသားချင်းတွေနဲ့ပတ်သက်တဲ့ကံတရာဆိုရင်ဓာတ်နှစ်လက်နှမိတ်ကြ။အဲ့တော့မိသားစုအတွက်သိညရတာလေးတွေပူပင်တော့ကရပါတာလေးတွေလုံးဝတတ်ပါတယ်။လူမှုရေးမှာဆိုရင်လည်းပဲအချင်းအကျကြုံရင်အခဲခဲကြုံရင်နမိတ်ဖြစ်ပါတယ်။ဒါကြောင့်မလို့ပတ်စံချီတာငါလားအာမခံတာမလုပ်ပါ။လူမှုရေးတွေကိုအရင်ယုံစားမိပြီးတော့ဒုက္ခရောက်တာမျိုးတွေဖြစ်တတ်ပါတယ်။နောက်ငွေချင်းနဲ့ပတ်သက်တဲ့ကံတရာမှာဆိုရင်လည်းသွားရှင်ကကြ။သွားရှင်ဆိုတာအသေးအံယုံခံရခြင်းအသေးအံလှုပ်ရှားရခြင်းဆိုတဲ့နမိတ်ဖြစ်ပါတယ်။ဒါကြောင့်တင်းလာသားသမီးတွေရဲ့ငွေချင်းနဲ့ပတ်သက်ရင်တော့ဒီကလာမှာအိဗရာမအာစိမ်ပင်မှန်လူပင်မှန်ရုံးကန်ပြီးတော့မှအစဉ်ပြေသွားတာမျိုးတွေကြုံရတတ်ပါတယ်။ကျမရေကန်တာတော့ခွပလာသုံးလုံးဆိုတော့ကန်တာအညံ့အခိုက်တွေတည်တည်မမာမရှိပါဘူး။နောက်ပညာရေးနဲ့ပတ်သက်တဲ့ကိစ္စ၊သင်တန်းနဲ့ပတ်သက်တဲ့ကိစ္စတွေမှာသူတို့ကြကြအောင်မြင်မှုရတတ်ပါတယ်။နိုင်ငံသားနဲ့ပတ်သက်တဲ့သင်တန်းတွေမှာအထူးသဖြင့်အောင်မြင်မှုရတတ်ပါတယ်။အခြေရေးအိမ်တော်ရေးနဲ့ပတ်သက်တဲ့ကန်တာတော့တွဲလောင်းတွဲခံရသူဆိုတဲ့နမိတ်ကြပါတယ်။အဲ့တော့ခိတ္တခဏယာယီပြောင်းနေတယ်အောင်အစင်မပြေပြတ်တတ်တယ်အဆက်အသွယ်တက်တတ်တယ်ပြီးရင်တော့ original ပေါ့နော်အရင်အတိုင်းပြန်ပြီးတော့အစင်ပြေသွားတာမျိုးတွေဖြစ်တတ်ပါဒါကြောင့်မလို့တင်းလာသားသမီးတွေရဲ့အခြေအနေအရင်းနဲ့ပတ်သက်ရင်တော့အကြံပေးချင်တာပါလဲဆိုတော့ကျွန်တော်တို့စိတ်ရှိပါပေါ့နော်စိတ်ရှိပါအချိန်ပေးပါစောင့်ဆိုင်ပါသင်ရဲ့အခြေအားအလိုလိုနည်းနဲ့အစင်ပြေသွားဖို့ရှိပါတယ်ဟောတင်းလာသားသမီးတွေအတွက်အကျိုးပေးတဲ့ကံကောင်းတဲ့အရာပြောပါဆိုရင်အစိမ်းရောင်နဲ့အသူရောင်နဲ့ကောင်းပါ။နောက်ထီတို့တာတွေကံသမဲ့တို့တာတွေဝါသနာပါတဲ့တင်းလာသားသမီးတွေဆိုရင်လေးစားနှစ်စုံနှစ်စားလေးစုံစတဲ့နံပါတ်တွေကိုရှာပြီးတော့တို့ပါ။လက်စော်ပြားချင်းကိုရောမြတ်ကြီးကိုဘုဒ္ဓဥဏ္ဏနဲ့ပတ်သက်တဲ့ပန်းတွေအစားအသောက်တွေအသေးနှံတွေပေါ့နော်။ရွက်လာပန်းတို့နောက်လက်ဖက်သုတ်တို့လက်ဖက်ရည်တို့တစ်ခုမဟုတ်တစ်ခုပေါ့နော်။အစဉ်ပြေတဲ့အားတစ်ခုမဟုတ်တစ်ခုကတ်လူပူဇော်ပြီးတော့ဆုတောင်းပါ။အញ្ញံခိုက်တွေပြပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားတည်မှာဖြစ်ပါတယ်။အဲ့တော့တင်းနာသားသမီးတွေအတွက်ကျွန်တော်တို့အရေးကြီးတဲ့လုပ်ငန်းဆောင်တာတွေလုပ်တဲ့အခါဘုဒ္ဓဦးနည်းနဲ့တင်းနင်းလာနေတွေမှာလုပ်ပါကိုယ့်ရဲ့အခက်အခဲတွေပြေလည်နိုင်ပါတယ်ပို့ပြီးတော့အောင်မြင်မှုရစီမှာဖြစ်ပါတယ်။ဒါတော့တင်းနာသားသမီးများ15ရက်9လ2023ကနေ21ရက်9လ2023အထိတပတ်တာကာလမှာတွေ့ကြုံမယ်ကံကြမ္မာဆိုးကောင်းများအတွက်ဒုက္ခကြပွင့်တဲ့တော့နမိတ်ဖတ်ကြပေးကြတာဖြစ်ပါတယ်နော်အခုတကားဆက်လက်နားဆင်ရမှာကတော့အင်္ဂါသားမိများအတွက်ဟောစဉ်ကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးနားဆင်ပြီးတော့ကြပါဦးခင်ဗျာအင်္ဂါသားမိများအတွက်ဖြစ်ပါတယ်ဒါဆက်လက်ပြီးတော့ကျွန်တော်တို့အင်္ဂါသားမိများအတွက်တန်ကြမှာဖတ်ကြပေးမှာဖြစ်ပါတယ်အင်္ဂါသားမိများ15ရက်နေ့ကနေပြီးတော့21ရက်နေ့အတွင်းတပတ်တာကာလမှာတွေ့ကြောင်းမယ်ကံကြမှာဆိုးကောင်းများအတွက်အဲ့တော့ပထမအဆုံးကြလာတဲ့တဲရော်နမိတ်ကတော့တဆေကတ်ကြပါနော်တဆေဆိုတော့တဆေဟာမိတော်ကြီးကိုဂိုင်းထားတဲ့နမိတ်ဖြစ်ပါတယ်ဒီနမိတ်ကတို့လိုတန်လန်းဖြစ်တာပေါ့နော်တန်လန်းဖြစ်နေတာပေါ့အဲ့တော့အဓိကတော့အမှုဟောင်းပြဿနာဟောင်းတွေပြန်ပေါ်တတ်တဲ့အချိန်ကာလဖြစ်ပါတယ်အခုတော့ကိုကကောင်းနေတယ်ဒါပေမဲ့ကိုကအရင်တော့လှုပ်ခဲ့တဲ့ပြဿနာတွေကြောင့်နော်အင်္ဂါသားသမီးတွေဟာအမှုဟောင်းပြန်ပေါ်တတ်တယ်ကျန်းနာဟောင်းတွေပြန်ပြီးတော့ဖြည့်ဆင်းရတာမျိုးတွေကြုံရတတ်တယ်။အလိုတည်းမှာဆိုရင်လည်းဒီသူလောလောဆယ်တော့ကိုကကောင်းတယ်ပေါ့နော်။အရင်တော့ကလှုပ်ခဲ့တဲ့မကောင်းမှုမကောင်းတဲ့ကိစ္စတွေကိုအကြောင်းပြုပြီးတော့စိတ်ညစ်ရတာမျိုးတွေကြုံရတတ်ပါတယ်။နောက်ဒီကလာမှာကျွန်တော်တဆေကဖြစ်တဲ့အတွက်မကောင်းတဲ့လူလိန်လူညာတွေနဲ့ကြုံရတတ်တယ်အထူးသတိထားပါ။အထူးအဖြစ်ယောက်ျားလေးတွေမှာဆိုရင်မိန်းကလေးအနှောက်အယှက်ကြုံတတ်ပြီးတော့မင်းကလေးတွေမှာဆိုရင်တော့ယောက်ျားလေးအနှောက်အယှက်ကြုံတတ်တာမျိုးတွေဖြစ်တတ်ပါတယ်။နောက်လက်ရှိအလုပ်ကနေပြီးတော့တခြားအလုပ်ကိုပြောင်းမယ်ရွှေ့မယ်လို့စိတ်ကူးပြီးတော့မှမပြောင်းပြတ်တာမျိုးတွေကြုံရတတ်ပါတယ်။န
နံပါတ်1ကဆွေမျိုးသားချင်းနဲ့ပတ်သက်ရင်တော့နှလုံးစိတ်ဝမ်းအေးချမ်းမှုရရှိမယ်အကူအညီကောင်းတွေရတတ်လူမျိုးရေးနဲ့ပတ်သက်တဲ့ကံတရာမှာကြတော့လူချစ်လူခင်များမဲ့အချိန်ကာလဖြစ်တယ်ငွေချင်းနဲ့ပတ်သက်တဲ့ကံတရာမှာကြတော့ရေခွက်နှစ်ခွက်နမိတ်ဖြစ်တယ်အဲ့တော့ငွေချင်းကိုအကြောင်းပြုပြီးတော့စိတ်ချမ်းသာရမယ်ရရာကြီးတဲ့ငွေတွေရမယ်ပေးရာကြီးတဲ့ငွေတွေပေးနိုင်မယ်ငွေချင်းကိုအက
တဲ့ကိစ္စတွေသင်္นานနဲ့ပတ်သက်တဲ့ကိစ္စတွေမှာဆိုရင်တော့ဒါငါးလက်နမိကြပါတယ်ဒါတော့ဖယောဘရေဖြစ်တာကိုညွှန်ပြတာပေါ့နော်ဖယောဘရေဖြစ်တာကိုညွှန်ပြတယ်အဲ့တော့ကိုသင်္นานတဲ့နေရင်နဲ့အနောက်ချက်တွေပေါ်လာလို့သင်္นานမှာသင်္นานသူသင်္นานသားအချင်းချင်းကြောင်းသူကြောင်းသားအချင်းချင်းတယောက်နဲ့တယောက်အဆင်မပြေဖြစ်တာတွေကြုံရတတ်ပါတယ်အချင်းအိမ်တော်ရင်းနဲ့ပတ်သက်တဲ့နမိကကြတော့ကျယ်ပွင့်သုံးပွင့်နိုင်ရမှာကပီးထိုးတဲ့နမိပေါ့နော်အဲ့တော့နိုင်ရမကပီးထိုးတဲ့နမိတ်ဆိုတော့သင်္ဃာသားသမီးတွေကအချင်းအိမ်တော်ရင်းနဲ့ပတ်သက်ရင်ကိုဖန်းဖြစ်တယ်ပေါ့ကျန်းစားတာကောင်းတယ်အဲ့တော့လက်ရှိကိုချစ်သူဟာကိုဘောကောင်းတာလို့ကိုယောက်ျားကိုမျိုးသားကကိုကိုညီထောက်ပံ့မှုတွေပေးတာမျိုးတွေကြုံရတတ်ပါတယ်ဘလိုပဲဖြစ်ဖြစ်သင်္ဃာသားသမီးများဤအချင်းအိမ်တော်ရင်းနဲ့ပတ်သက်ရင်အမှန်တန်ကောင်းပါအဲ့တော့သင်္ဃာသားသမီးတွေအတွက်အကျိုးပေးတဲ့ကံကောင်းတဲ့အရာကိုပြောပါဆိုရင်အဝါရောင်နဲ့ညီညိုရောင်နဲ့ကောင်းပါအော်ထီတို့ဓာရီကံသမဲတို့ဓာရီဝါသနာပါတဲ့အင်္ဂါသားသမီးတွေဆိုရင်ငါးစာ၃စုံ၃စာ၅စုံစတဲ့နံပါတ်တွေကိုရှာပြီးတော့ထိုးပါ။နောက်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုသာသာပတိဏ္ဏနဲ့ပတ်သက်တဲ့ဗန်နေအစာတောက်တွေသီးနှံနေကလူပူဇော်ပြီးတော့ဆုတောင်းလို့ရပါ။မြေမျိုးဗန်းတို့နော်ပေါက်စီတို့ပဲပြုတ်တို့နော်အလွယ်တာပေါ့ဗျာ။သာသာပတိဏ္ဏအခရာလေးတွေနဲ့စတဲ့အစာတောက်တော်၎င်းအသုံးဆောင်လေးတော်၎င်းအသီးနှံပန်းသီးလိုဟာမျိုးတွေအခုမတို့ကကတ်လူပူတော်ပြီးတော့ဆူတောင်းပါအញ្ញံခိုက်တွေပြေပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစီမှာဖြစ်ပါတယ်နောက်တစ်ခုကကျွန်တော်တို့အင်္ဂါသားသမီးတွေအတွက်ကျွန်တော်တို့အချိုးပေးအကောင်းဆုံးနေ့ရက်ကတော့ဇာတာပတိနဲ့အင်္ဂါနေ့နဲ့ဖြစ်ပါတယ်ဒါကြောင့်ကားဝယ်ရာတို့အိမ်ဝယ်ရာတို့နော်လုပ်ငန်းဆောင်တာတွေနောက်ငွေပေးငွေယူလုပ်ငန်းတွေစာချုပ်စာတမ်းလက်မှတ်ရေးထိုးတာတွေပေါ့ဒီခုမတို့ကလုပ်မယ်ဆိုရင်တော့ဒါကြာသာပတိနဲ့အင်္ဂါနေ့တွေမှာလုပ်ပါပို့ပြီးတော့အစဉ်ပြေခြင်းကံကောင်းခြင်းတွေရရှိနေမှာဖြစ်ပါတယ်။ဒါတော့အင်္ဂါသားသမီးများ15ရက်နေ့9လပိုင်း15ရက်နေ့ရနေ9လပိုင်း20နဲ့1ရက်နေ့အထိတပတ်တာကာလမှာတွေ့ကြရမယ်။ကံကြမ္မာဆိုးကောင်းများတွေဒုက္ခကျယ်ပွင့်တဲရောနမိတ်ဖတ်ကြားပေးကြတာဖြစ်ပါတယ်နော်။အခုတစ်ခါဆက်လက်နားဆင်ရမှာကတော့ပေါ်ထူသားတိမြတ်အတွက်ဟောဆရာကြီးလည်းဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးနားဆင်ပြီးတော့ကြအောင်ပါခင်ဗျာလိုင်ရန်ရှေးရလေးလည်းလုပ်ပေးခဲ့ဖို့လေးစားစားပန်ကြလိုက်ပါခင်ဗျာကဲဆက်လက်ပြီးတော့ဗောဓဟူသားသမီးများ15ရက်နေ့ကနေပြီးတော့20နှစ်တရက်နေ့အထိပေါ့နော်ဒီ9လပိုင်း15ရက်နေ့ကနေ20ရက်နေ့အထိဒါဒုက္ခကြဝင်ကံကြမ္မာဖတ်ကြပြီးမှဖြစ်ပါတယ်အဲပထမဆုံးကြားတဲ့နမိတ်ကတော့ Queen ကဗြဟ္မာနမိတ်ပေါ့နော်ဒုဗြဟ္မာနမိတ်တရက်မှာပန်းနေပွင့်နေတယ်တော့နမိတ်ကတော့တော်တော်လေးကောင်းပါအဲတော့ဗောဓဟူသားသမီးတွေဟာအရာရာမှာပွင့်လန်းမဲ့အောင်မြင်မဲ့ကံတလာမျိုးရှိပါတယ်အဖက်ဘက်ကနေအစဉ်ပြေခြင်း၊ကံကောင်းခြင်း၊စိတ်ချမ်းသာရခြင်း၊အောင်မြင်ခြင်းတွေကိုရရှိမဲ့အချိန်ကာလဖြစ်ပါတယ်။အဲလုပ်ငန်းဆောင်တာတွေအောင်မြင်တယ်။အဲတော့အဓိကအပြင်တော့လုပ်ငန်းသစ်တွေကောင်းတတ်တယ်ပေါ့နော်။အလုပ်သစ်တို့၊နေရာသစ်တို့၊နောက်နိုင်ငံသစ်တွေသွားရောက်ပြီးတော့လုပ်ကိုင်ဖို့ကြိုးစားအထုတ်မယ်ဆိုရင်အောင်မြင်မှုရတတ်ပါတယ်။အယောင်ဝယ်တွေမှာသူတို့ကအကျိုးပေးနေတဲ့အချိန်ကာလဖြစ်တဲ့အတွက်နော်အိုးအိမ်နေရာတိုင်းကအဆောက်အုံကြောင်းချဖို့အတွက်စိတ်ကူးနေတဲ့သူတွေအောင်မြင်မှုရတတ်ပါတယ်။နံပါတ်1ကဆွေမျိုးသားချင်းတွေနဲ့ပတ်သက်ရင်ကိုညီပံ့ပိုးပေးမှုအပြည့်အဝရတတ်တဲ့အချိန်ကာလမျိုးတွေဖြစ်တတ်တယ်။လူမှုရေးနဲ့ပတ်သက်ရင်တော့ကြောက်နေတဲ့အောင်ပြောရဆိုရရှင်းရလင်းရအတိုက်ခံလေးတွေကြုံတတ်ပါတယ်။ဒါပေမဲ့ပြန်ပြီးတော့အဆင်ပြေသွားဖို့ရှိတယ်။ငွေချင်းနဲ့ပတ်သက်တဲ့ကံတရာမှာကြတော့ဘောမှာပတ်စံမရှိဘူးလားဆိုတော့ရှိတယ်။ဒါပေမဲ့ကိုယ်ပိုင်ဆိုင်တဲ့ပတ်စံတွေဟာသူများစီမှာသွားပြီးတော့နင်းမြုပ်နေတဲ့အချိန်ကာလဖြစ်ပါတယ်။နောက်လုပ်ငန်းထဲမှာနင်းမြုပ်နေတဲ့အချိန်ကာလရှိတယ်။အဲ့တော့ငွေကြေးနဲ့ပတ်သက်ရင်တော့မဝင်ဘူးလားဆိုတော့ဝင်တယ်။အဆင်မပြေဘူးလားဆိုတော့လည်းပြေတယ်။ဒါပေမဲ့သူကပြောသလိုပေါ့နော်။ငွေကြေးတွေဟာအကြောင်းမျိုးမျိုးနဲ့နင်းမြုပ်နေတာမျိုးတွေဖြစ်တတ်ပါတယ်။ညမကြီးကတော့တော်တော်လေးကောင်းတဲ့အချိန်ကာလလို့ပြောလို့ရပါတယ်။နောက်ပညာရေးနဲ့ပတ်သက်တဲ့ကိစ္စတွေ၊သင်တန်းနဲ့ပတ်သက်တဲ့ကိစ္စတွေမှာကြတော့အဖြစ်ဝင်တတ်တာပေါ့နော်။အဲ့တော့မိသားစုကိစ္စတွေသွေမျိုးသားချင်းညီကောင်မောင်နှမချစ်သူရေးသားအဲ့လိုအဖြတ်ကိစ္စတွေကြောင့်ကိုပိုကက်ထားတဲ့ပညာရေးကိစ္စသင်တန်းကိစ္စတွေမှာနှောင့်နှေးမှုလေးတွေကြံ့ကြံ့မှုလေးတွေကြုံရတတ်ပါတယ်။နောက်
အခြေအနေအရေးပေါ့နော်အခြေအနေအရေးပတ်တဲ့နော်တစ်ဖက်သက်အခြေကမကောင်းပါဘူးနော်တစ်ဖက်သက်ဒါဒီနမိတ်ကတစ်ဖက်သက်ဖြစ်တာပေါ့အဲ့တော့တချို့တချို့တော့ဘုရားဥဒ္ဒသမီးတွေထဲမှာသူကတစ်ဖက်သက်လိုက်ပြီးတော့စိတ်ဝင်စားနေတယ်တစ်ဖက်သက်လိုက်ပြီးတော့အယံချစ်နေတယ်အယံဆွဲလန်းနေတယ်ဒါပေမဲ့ကိုချစ်တဲ့လူကကိုပြန်ပြီးတော့ဂယုမဆိုင်တာမျိုးတွေဖြစ်တတ်တယ်အတိတ်ပြတော့ပေးတော့ပေးရင်မရကောမြစ်တာတော့ပေးတယ်စေတနာတော့ပေးတယ်တန်ရောစင်တွေပေးတယ်ဒါပေမဲ့ကိုလိုချင်တဲ့မြစ်တာတရားတွေကိုလိုချင်တဲ့အချစ်ချင်းတရားတွေကိုပြန်ပြီးတော့မရတဲ့နမိတ်မျိုးဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ဘုရားဥဒ္ဒသမီးတွေရတဲ့ဒီကာလမှာအဲ့လိုတစ်ဖက်သက်အချစ်တွေနဲ့စိတ်မောလူမောကြုံရတတ်ပါတယ်နော်အဲ့တော့ကျွန်တော်တို့ဘုရားဥဒ္ဒသမီးတွေအတွက်အကျိုးပေးတယ်ကံကောင်းစေတဲ့အရာကိုပြောပါဆိုရင်အပြာရောင်းလို့နော်နောက်တစ်ခုကဘာရှိမလဲအစိမ်းရောင်းလို့အကျိုးပေးပါတယ်။နောက်ထီတော့တာတွေကံသမဲ့တို့တာတွေဝါသနာပါတယ်ဘုရားဥသာသမီးတွေဆိုရင်6စ4စုံတို့4စ6စုံတို့စတဲ့နံပါတ်တွေကိုရှာပြီးတော့တို့ပါ။မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုတောက်ကြနန်းနဲ့ပတ်သက်တဲ့ပန်းတပြေးပန်းပေါ့နော်လွယ်လွယ်ကူကူတပြေးပန်းတို့အာကျွန်တော်တီးပန်းတို့တီးညွန့်တို့လူလို့ရပါ။အသီးနံတွေဆိုရင်ဒီအိုစေးတို့တစ်သီးတို့နောက်လွယ်လွယ်ကူကူဆိုရင်ကြကြားပေါ့ဗျာ။ကြကြားတော့နေရာတိုင်းရှိတာပေါ့။အကလူဘူးတော်ပြီးတော့ဆူတောင်းမှာအညာအခိုက်တွေပြပြပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိစေမှာဖြစ်ပါတယ်။နောက်ဘောရူသားသမီးတွေအတွက်အကောင်းဆုံးသောနေကောင်းရမျက်ကိုပြောပါစေ။တောက်ကြနေနဲ့ဘုဒ္ဓဦးနေနဲ့ဖြစ်ပါတယ်။အဲ့တော့အရေးကြီးတဲ့ကိစ္စတွေလုပ်မှဆိုရင်တောက်ကြနေဘုဒ္ဓဦးနေလုပ်ပါပို့ပြီးတော့အဆင်ပြေစေမှာဖြစ်ပါတယ်နော်။ဒါတော့ဘောရူသားသမီးများ15ရက်နေ့ရနေ21ရက်နေ့အထိဒီဘက်တာကလာမှတွေ့ကြမယ်။ကံကြမ္မာဆူကောင်းများအတွက်ဒုက္ခကြေပွင့်တဲ့တော်နမိတ်ဖတ်ကြားပေးကြတာဖြစ်ပါလေနော်အခုတခါနားဆင်ရမှာကတော့ကျွန်တော်ပြည်သားမိများတို့ဟောကြားရေးပဲဖြစ်ပါလေခင်ဗျာဆက်လက်ပြီးနားဆင်ပြီးကြကြပါလိုင်းရှယ်ယာလေးလည်းလုပ်ပေးကြကြပါလို့လေးစားစွာပေးကြလိုက်ပါခင်ဗျာကျွန်တော်ပြည်သားမိများတို့ဖြစ်ပါလေဆက်လက်ပြီးတော့ကြာသာပတိသာသမီများတို့ကံကြမ္မာဖတ်ကြားပေးမှာဖြစ်ပါလေနော်ကြာသာပတိသာသမီတွေအတွက်ပထမအဆုံးကြာလာတဲ့တဲ့တော်နမိတ်ကဒုတ်ရှင်ချောင်းတဲ့နမိတ်ကြပါတော့တဲ့တော်ကရီမှာဆိုရင်တော့ဒုတ်ချောင်းတွေကိုအောင်မြင်ခြင်းလို့သင်သားပါနော်အောင်မြင်ခြင်းတို့စတင်ခြင်းတို့စရောက်ခြင်းဆိုတဲ့နမိတ်ပါအဲ့တော့အောင်မြင်မှုတွေကိုစီကိုရောက်ရှိလာတဲ့နောက်တစ်ခုကလေချောင်းခရီးနဲ့ပတ်သက်တယ်အဲ့တော့နိုင်ငံတော်တိုင်းပြည်တွေခရီးတွေနဲ့ပတ်သက်ရင်တော့ထူးထူးခြားခြားကံကောင်းခြင်းအဆင်ပြေခြင်းအောင်မြင်ခြင်းတွေကြုံရတတ်တဲ့အချိန်ကာလဖြစ်ပါအဲ့တော့အဓိကတော့အလုပ်တွေအလုပ်ကိစ္စတွေအဆင်ပြေတတ်တယ်ပေါ့နော်ဟိုကြာသာပတိသားသမီးတွေကအလုပ်နဲ့ပတ်သက်ရင်ကျန်တာတာကောင်းတယ်လုပ်ငန်းနဲ့ပတ်သက်ပြီးတော့အဆက်အသွယ်ကောင်းနေရတတ်တဲ့အချိန်ကာလဖြစ်ပါတယ်။အဖက်ဖက်ကနေပြီးတော့အဆင်ပြေခြင်း၊ကံကောင်းခြင်း၊စိတ်ချမ်းသာရခြင်း၊အောင်မြင်ခြင်းတွေကြုံရတတ်တဲ့အချိန်ကာလဖြစ်ပါတယ်။သွေးမျိုးသားချင်းတွေနဲ့ပတ်သက်ရင်တော့နည်းနည်းလေးပြဿနာကြုံတတ်ပါတယ်။နော်သွေးမျိုးသားချင်းတွေနဲ့ညီကိုမောင်နှမတွေအဲလိုနည်းနည်းပါးပါးကြောက်နေတဲ့အောင်ပြောရဆိုကရှင်းရလင်းရပြဿနာလေးတွေကြုံရတတ်တယ်။နောက်လူမှုရေးနဲ့ပတ်သက်ရင်တော့အတိုက်အခိုက်တွေအနောက်ချက်တွေမရှိပါဘူး။ငွေချင်းနဲ့ပတ်သက်ရင်တော့ဆွန့်လွတ်ရတာပေါ့နော်။မွေတွေလက်ထက်မှာပြတ်သွားလောက်တဲ့အထိမကုန်ကြည်တာများတတ်တယ်မကောင်းသောကိစ္စတော့မဟုတ်ကောင်းတဲ့ကိစ္စမကောင်းတဲ့ကိစ္စတော့မဟုတ်ကောင်းတဲ့ကိစ္စအတွက်ငွေကုန်ကြည်ကြဥမာဆိုတာအိမ်ဝယ်တာတို့ကားဝယ်တာတို့နော်ဟိုကရပေးစရာကြီးတဲ့ငွေကိုပေးလိုက်တာတို့အဲ့လိုမျိုးပို့ပို့မှကြည့်တဲ့အရေးကြီးတဲ့ကိစ္စတွေကိုသုံးလိုက်တဲ့အတွက်ငွေကုန်ကြည်ကြများသွားတာဆိုပြီးဖြစ်တတ်ပါတယ်။နောက်ဂျာသာပတိသားသမီးတွေသတိထားမဲ့အပိုင်းကတော့ကျန်းမာရေးပေါ့နော်။ကျန်းမာရေးကကိုတင်မဟုတ်ဘူးကိုယ့်ရဲ့နော်အဖော်ပေါ့မိသားစုအဲ့ဒါတွေပါကျမကြီးခြူကြတာတို့ကျမကြီးညံ့တာတို့ဖြစ်တတ်ပါပညာရေးနဲ့ပတ်သက်တဲ့ကိစ္စတော့ infinity နမိတ်ကြတာပေါ့နော် infinity သရာတော့အင်မတန်မှကောင်းပါတယ်သာမွယ်ဒေတာတွေသင်္နန်းတက်တာတွေအောင်မြင်တတ်အခြေအနေနဲ့ပတ်သက်ရင်တော့ win or fortune ဆိုတာကံကြမ္မာရဲ့ကောင်းသောအပြောင်းလဲဖြစ်တာပေါ့နော်ကံကြမ္မာရဲ့ကောင်းတဲ့အပြောင်းလဲဖြစ်တာအဲ့တော့ဝေးနေတဲ့ချစ်သူနဲ့ပြန်ပြီးတော့နှီးတတ်တယ်အစဉ်မပြေရာကနေပြန်ပြီးတော့အစဉ်ပြေတတ်တယ်နော်ကံတာကောင်းသွားတာမျိုးပေါ့နော်အဲ့တော့အခြေအနေတော်ရင်းနဲ့ပတ်သက်ပြီးတော့အဆင်မပြေဖြစ်နေတဲ့ကြာသာပတိသားသမီးတွေဆိုရင်အဆင်ပြေခြင်းတွေနော်သာယာချမ်းမြေ့ခြင်းတွေရောက်ရှိလာမှာဖြစ်ပါတယ်အဲ့တော့ကြာသာပတိသားသမီးတွေအတွက်အကျိုးပေးတဲ့ကံကောင်းစေတဲ့အကြောင်းဆိုရင်အဖြူရောင်ညင်ညူရောင်ကောင်းပါနော်ဒီလိုဓာတ်တွေကံသမဲ့တို့ဓာတ်တွေဝါသနာပါတဲ့ကြာသာပတိသားသမီးတွေဆိုရင်နှစ်ဆ၃ဆုံတို့၃ဆ၂ဆုံတို့စတဲ့နံပါတ်တွေကိုရှာပြီးတော့ထိုးပါမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုတင်းလာနံနဲ့ပတ်သက်တဲ့ဘန်းတွေအစာအသောက်တွေအသီးနှံတွေပေါ့နော်တင်းလာနံနဲ့ပတ်သက်တဲ့ဘန်းဆိုတော့ဂန်းကောဘန်းတို့ဂန်းကောညွန့်တို့ခရီးညွန့်တို့ပေါ့နော်
ကန္နမာပန်းတွေပါလေလူလို့ရပါအစားအသောက်တွေဆိုရင်ကော်ဖီတို့နော်ကိမုံတို့တစ်ခုမို့တစ်ခုကတ်လို့ပြီးတော့ဆူတောင်းမှာဒါဆိုရင်အញ្ញံခိုက်တွေပြေပြောက်တာပေါ့နော်တော့ကြာသာပရိသတ်သမီးတွေတို့အရေးကြီးတဲ့လုပ်ငန်းဆောင်တာတွေလုပ်မှဆိုရင်တနင်္လာနေ့နဲ့အင်္ဂါနေ့နဲ့ကောင်းပါအဲ့တော့အရေးကြီးတဲ့အလုပ်တွေစာချုပ်စာတမ်းလက်မှတ်ရေးထိုးတာတွေငွေပေးငွေယူလုပ်ငန်းတွေလှုပ်ဆောင်တာဆိုရင်တနင်္လာနေ့နဲ့အင်္ဂါနေ့နဲ့လှုပ်ဆောင်ပါနော်ဒါတော့ကျွန်တော်တို့မိတ်ဆွေကြာသာပရိသတ်သမီးများ15ရက်9လ2023ခုနှစ်22ရက်နေ့အထိပေါ့နော်တပတ်တာကာလမှာတွေ့ကြရမယ်ကာကြမှာအဆိုးကောင်းများတွင်ဒုက္ခကြေဝင်တရောနမိတ်ဖတ်ကြားပေးကြတာဖြစ်ပါတယ်နော်အခုတစ်ခါဆက်လက်နားဆင်ရမှာကတော့ဒုက္ခသမီးများတွင်ဟောတဲ့နေ့ဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးနားဆင်ပြီးသွားကြပါဦးခင်ဗျာလက်ရန်ရှယ်လေးလုပ်ပေးကြကြပါလို့လေးစားစွာပန်ချလိုက်ပါခင်ဗျာတောက်ကြသမီးများတွင်ပါကျဆက်လက်ပြီးတော့တောက်ကြသားသမီးများတွေတေရောနမိတ်ဖြာကြပေးမှာဖြစ်ပါတယ်။တောက်ကြသားသမီးတွေအတွက်ပထမဆုံးကြလာတဲ့တေရောနမိတ်ကဒုက္ခကြောင့်နမိတ်ပေါ့နော်။ဒုက္ခကြောင့်ဆိုတာကျွန်တော်တို့ပြောခဲ့သလိုပဲအောင်မြင်ခြင်းကိုညွှန်ပြ။အဲဒါလူကတော့စိုးရိမ်နေ၊ပူပန်နေတဲ့တောက်ကရောက်နေတဲ့မယုံကြည်ဘူးဆိုတဲ့ပုံစံမျိုးဖြစ်နေတာပေါ့။အဲတော့ပြောချင်တာကတော့တောက်ကြသားသမီးတွေရဲ့ကံစာတာပြီးကံစာတာကောင်းတယ်။ပြဿနာကငါကံမကောင်း၊ငါလို့ရင်အဆင်မပြေဘူး၊ငါလို့ရင်ဖြစ်မှာဖြစ်ပါမလား။ကိုယ့်ကိုယ်ကိုယုံကြည်မှုမရှိဘူး။ကိုယ့်ကိုယ်ကိုတန်လျာတယ်ဖြစ်။အဲလိုကြောင့်ကိုယ်ရည်ရွယ်ချက်တွေနောက်ကိုယ်ရည်မှန်းချက်တွေဟာနှောင့်နှေးနေတာလို့ကြံ့ကြာနေတာလို့အဲ့လိုမျိုးတွေကြုံရတတ်ပါတယ်နော်။နံပါတ်1ကဒါကြောင့်မလို့တောက်ကြသားသမီးတွေအတွက်အရေးကြီးတာကယုံကြည်မှုကိုခိုင်ခိုင်မာမာနဲ့တိစောက်ပြီးတော့လုပ်ကြိုင်မယ်ဆိုရင်ကိုယ့်ရဲ့စီးပွားရေးတွေနောက်ကိုယ့်ရဲ့အလုပ်ကံကြံစီတွေအောင်မြင်မှုရမှာဖြစ်ပါတယ်။နောက်ဆွေမျိုးသားချင်းတွေနဲ့ပတ်သက်တဲ့သဘူးတဲ့အယူကတ်ကြတယ်။အဲ့တော့ဆွေမျိုးသားချင်းတွေကိုအကြောင်းပြုပြီးတော့နောက်ကြီးစွာသောစိတ်ညစ်ရတဲ့ဓာတ်တို့ပူပင်ရတာတို့တောက်ကပြရတာတို့ကြုံရတတ်ပါလူမှုရေးနဲ့ပတ်သက်ရင်တော့ကဘာလုံးနမိတ်ဆိုတာကောင်းပါလူမှုရေးတိုက်ခိုက်တွေပါလေမရှိပါဘူး။နောက်ငွေချင်းနဲ့ပတ်သက်ရင်တော့ဒဆန်းနဲ့ဒဆန်းဆိုတော့ပူပင်တော့ကကင်းတယ်။ငွေချင်းနဲ့ပတ်သက်ပြီးတော့စိတ်ချမ်းသာရခြင်းစိတ်ပျော်ရွှင်ရခြင်းကံကောင်းခြင်းတွေတုံး။နောက်ကျမ်းမာရေးကျမ်းမာရေးကတော့ဟာမစ်ဟာမစ်ဆိုတော့ယသိပေါ့နော်။ယသိဆိုတော့ကျမ်းမာရေးကောင်းတာပေါ့။မျက်စိတွေပါလေတော့ဘီယူဆိုင်ရအောင်နော်။နောက်ပညာရေးနဲ့ပတ်သက်တဲ့ကိစ္စတွေသင်တန်းနဲ့ပတ်သက်တဲ့ကိစ္စတွေမှာကင်းသွားအောင်မြင်မှုရမယ်။နောက်တစ်ခုကကျွန်တော်တို့အဓိကတော့အခြေအနေတော်ရင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာဆိုရင်ကွက်ပလာနှလုံးနဲ့ကွက်ပလာနှလုံးဆိုတော့အယံကံကောင်းတယ်။ကျော်ကတ်86ကျတဲ့မှာအခြေအနေနဲ့ပတ်သက်တဲ့ကံစာတာကောင်းတဲ့နမိတ်ပုံနှစ်ခုရှိတယ်။တစ်ခုကတော့တက်လာပါဆိုတဲ့နမိတ်နောက်တစ်ခုကတော့ဒီနမိတ်ပေါ့နော်။အဲဒီနမိတ်နှစ်ခုကကောင်းဒါကြောင့်မလို့အခြေအနေအတွက်အိမ်တော်ရေးအတွက်ပူပင်တော့ကင်းမယ်။အခြေအနေတော်ရင်းမှာသာသာရရာအဆင်ပြေပြေဖြစ်မှာပေါ့နော်။ဒါတော့တောက်ကြသားသမီးတွေအတွက်အကျိုးပေးတဲ့ကံကောင်းနေတဲ့အယောင်ကိုပြောပါဆိုရင်ကျွန်တော်တို့အနဲ့ရောင်ကောင်းတာပေါ့နော်အနဲ့ရောင်တို့အမဲရောင်တို့ကောင်းမှာနောက်ဖြီတို့တာတွေကံသမဲတို့တာတွေဝါသနာပါတဲ့တောက်ကြသားသမီးတွေဆိုရင်ကျွန်တော်တို့၃ည၃ညလို့ခွနဲ့ခွနဲ့အဲ့ကဏ္ဍတွေကောင်းပါလားနော်လူလူသားသားကဏ္ဍလေးတွေပါပဲ၃ည၃ညခွနဲ့ခွနဲ့နောက်မြတ်စွာဘုရားကိုစနေတန်နဲ့ပတ်သက်တာတွေတူပေါ့စနေတန်ဆိုရင်တော့ဘာရှိလဲနင်းစီပန်းပေါ့နင်းစီပန်းတွေပါလေရတယ်နောက်နှင်းမန်းတွေပါလေရပါနော်ဓာတ်ပေါက်တွေပါလေလူလို့ရတယ်노စီတွေပါလေကတ်လို့ရတယ်ပေါ့နော်노တမင်းတွေပါလေလည်းကတ်လို့ရတယ်အဲဆိုရင်ကျွန်တော်တောက်ကြသားသမီးတွေရဲ့အញ្ញံကိုက်တွေပြပြပါလိမ့်မယ်နောက်တစ်ခုကကျွန်တော်တို့တောက်ကြသားသမီးများအတွက်အကောင်းဆုံးမိကောင်းရမြတ်ပြောပါဆိုရင်စနေနေ့ဖြစ်ပါတယ်အဲတော့အရေးကြီးတဲ့လုပ်ငန်းဆောင်တာတွေလုပ်ရင်စနေနေ့တွေမှာလုပ်ပါပို့ပြီးတော့အောင်မြင်မှုရစေမှာဖြစ်ပါတယ်ဒါတောက်ကြသားသမီးများ15ရက်9လ2023ခုနှစ်နေပြီးတော့22ရက်9လ2023တိတပတ်တာကလာမှာတွေ့ကြုံမယ်ကံကြမ္မာစုကောင်းများတွေဒုက္ခကြေပွင့်ကျေရနမိတ်ဖတ်ကြားပေးကြတာဖြစ်ပါတယ်နော်အခုတစ်ခါဆက်လက်နားဆင်ရမှာကတော့စတိတောင်းကြီးများတွေဟောင်းတဲ့ကြီးတွေဖြစ်ပါခင်ဗျာဆက်လက်နားဆင်ပြီးတော့ကြပါခင်ဗျာလိုက်ရန်ရှယ်လေးနဲ့လုပ်ပေးကြကြပါလို့လေးစားစွာပန်ချလိုက်ပါခင်ဗျာစနေသားမိများတွေပါကဲစနေသားသမီးများတွေကံကြမ္မာဖတ်ကြားပေးမှာဖြစ်ပါတယ်စနေသားသမီးတွေတွေကြလာတဲ့တေရောနမိတ်ကတော့ဓာတ်ခွန်လက်နမိတ်ပေါ့နော်ဓာတ်ခွန်လက်ဆိုတာရှေ့ကိုလည်းခြေထောက်ကလှန်ထားတယ်နောက်ကိုလည်းပြန်ပြီးတော့အဲ့လိုငေငက်ကြည့်တဲ့နမိတ်ပေါ့အဲ့တော့အတိတ်နဲ့အနာဂတ်ကြားမှာလွန်ဆွဲရတတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါအဲ့တော့အလုံးဟောင်းမှာဆက်လုံမလားအလုံးသစ်ကိုပြောင်းလုံမလားနော်လက်ရှိဘဝအခြေအနေနဲ့နေမလားနောက်တစ်ဆင့်ကိုတက်လှမ်းမလားမြဝယူမှာနေမလားနိုင်ငံခြားကိုသွားမလားစသည်ဖြင့်ပေါ့နော်အဲ့လိုမျိုးအခြေအနေမျိုးတွေကြုံရတတ်ပါကြုံတဲ့အခါမှာစနေသားသမီးတွေကိုညွန်ပြပေးတယ်ကံကြမ္မာကကြတော့အနာဂတ်ကိုရှေ့ရှုပါနော်အသက်တွေကိုရှေ့ရှုပါလုပ်ငန်းတင်တဲ့လုပ်ငန်းဟောင်းနဲ့အဲလိုနှစ်ခုပြိုင်ပြီးတော့ရွေးစရာပေါ်ပြီးဆိုရင်ကျွန်တော်တို့အသက်ကိုဦးစားပေးပြီးတော့လုပ်ပါအဲတော့အနာဂတ်မှာပို့ပြီးတော့ကောင်းမွန်တဲ့ကံကြမ္မာတွေကောင်းမွန်တဲ့ခွင့်ရေးခွင့်လန်းတွေရရှိမဲ့ချိန်ကာလဖြစ်ပါတယ်။နောက်ဆွေမျိုးသားချင်းတွေနဲ့ပတ်သက်ရင်အဲအင်မတန်မှကံတာတာကောင်းတယ်။နမိတ်ကကြတော့
တို့ရဲ့မိသားစုဆွေမျိုးသားချင်းတွေထဲမှာသားသမီးတို့ရင်သွေးရတနာတွေရတတ်တဲ့အချိန်ကာလဖြစ်ပါတယ်။လူမှုရေးနဲ့ပတ်သက်ရင်တော့ကျဲပွဲနှမိတ်ပေါ့နော်။ကျဲပွဲနှမိတ်ဆိုတော့အမှန်ကောက်မှာဒီချိန်မှာတော့ရန်နေအန်ရီတွေတိုက်ခိုက်တွေကင်းမှာငွေချင်းနဲ့ပတ်သက်ရင်တော့ကျဲပွဲအေဂရီတဲ့။ကျဲပွဲအေဂရီဆိုတော့ပူပင်တော့ကကင်းမယ်အဆင်ပြေမယ်။ငွေချင်းနဲ့ပတ်သက်ရင်တော့ကင်မရာမှာစိတ်ချမ်းသာစရာကောင်းတဲ့အချိန်ကာလဖြစ်ပါတယ်။ကျမကြီးကတော့နည်းနည်းလေးဂရုစိုက်တင်ပါတယ်။ကျမကြီးတွေပါလေညံ့တတ်ပါလေခါနာလာတွေပါလေဖြစ်တတ်ပါလေနော်။နောက်ကိုသင်တန်းတက်ဖို့ကိစ္စတွေယူရတဲ့ကိစ္စတွေမှာ Delstar တဲ့ထွန်းလင်းတော့ပါတဲ့နမိတ်တော့အောင်မြင်မှုရတတ်ပါလေ။အခြေအနေအရင်းနဲ့ပတ်သက်ရင်တော့ Quebla 10လုံးနဲ့အဲ့တော့ Quebla 10လုံးနမိတ်ကကြတော့ကိုယူရတဲ့ကိစ္စတွေကိုမျောလင့်ထားတဲ့ကိစ္စတွေမှာစိုက်ရောက်လာတဲ့အတွက်မိသားစုစိတ်ချမ်းသာပျော်ရွှင်ရတဲ့တခုံနေတဲ့ပျော်မြူနေတဲ့နမိတ်ဖြစ်ပါလေ။အဲတော့စနေသားသမီးတွေအတွက်အခြေအနေအရင်းနဲ့ပတ်သက်ရင်ကံသာတာကောင်းမှာနော်အဲ့တော့စနေသားသမီးတွေအတွက်အကျိုးပေးတဲ့ကံကောင်းတဲ့အကြောင်းပြောပါဆိုရင်အနီရောင်ကောင်းမှာအဲ့တော့ဒီဒေါ်လာတွေဝန္ဒနာပါတဲ့မိတ်ဆွေတွေတိကနန်းများများပါတဲ့ဒီနံပါတ်ကိုရှာပြီးတော့ထိုးပါနောက်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုတနင်္ဂနွေနေ့ပတ်သက်တဲ့ပန်းတွေအစားအသောက်တွေအသီးနှံတွေညှပ်လူပူတော်ပြီးတော့ဆုတောင်းပါအဲ့တော့တနင်္ဂနွေနေ့ဆိုတော့ကျွန်တော်တို့အုံဒီတို့အုံညွန့်တို့တခုမဟုတ်တခုကတ်လူကူသွားပြီးတော့စတောင်းမှာအញ្ញံကိုက်တွေပြေပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားပြီးမှဖြစ်ပါတယ်နော်အဲ့တော့တနေသားသမီးတွေအတွက်အရေးကြီးတဲ့လုပ်ငန်းဆောင်တာတွေလုပ်မယ်ဆိုရင်အဲတနင်္ဂနွေနေ့ကအကောင်းဆုံးနေ့ဖြစ်ပါတယ်အဲ့တနင်္ဂနွေနေ့ဒီမှာလုပ်ပါနော်ဒါတော့စနေသားသမီးများ15ရက်9လ2023ကနေပြီးတော့21ရက်9လ2023ဒီတပတ်တာကာလမှာတွေ့ကြုံမဲ့ကံကြမ္မာစုကောင်းများတွေဒုက္ခကျေပွင့်ကျရောနမိတ်ဆက်ကြပေးကြတာဖြစ်ပါတယ်အဲ့တော့အခုဆိုရင်တော့ကျွန်တော်တို့မကြခဏကြီးအင်တာနက်အခက်အခဲကြီးရှိပါနော်အင်တာနက်အခက်အခဲကြောင့်ပဲဖြစ်ဖြစ်နောက်တစ်ခုကကျွန်တော်ရဲ့မိတ်ဆွေတွေပေါ့နော်ကျွန်တော်အနေနဲ့ရမှရှိတဲ့တို့ရဲ့မိတ်ဆွေတွေကအားတဲ့အချိန်လေးပဲ line ဖွင့်ပြီးတော့သုံးရတဲ့အနေအထားရှိတဲ့အတွက်ကြောင့်ပဲဖြစ်ဖြစ်အားလုံးအဆင်ပြေအောင်ပေါ့နော်။ဒါတော့ light တစ်ခါလွှင့်ရင်2နာရီတော်လောက်ကြာပါတယ်နော်။ light တစ်ခါလွှင့်ရင်2နာရီတော်လောက်ကြာတယ်။သူ့ video file ရိုက်တဲ့အခါကျတော့ကျွန်တော်တို့ဒါ loading တို့ချင်းလည်းပြောတယ်အကုန်ပေါအောင်လည်းပြောတယ်ပေါ့နော်။ဒါ나이ဝက်လောက်ကြာတယ်ဆိုတော့ကြည့်ရတဲ့မိတ်ဆွေတွေအတွက်ပေါ့နော်။ကြည့်ရတဲ့မိတ်ဆွေတွေအတွက်ပို့ပြီးတော့အဆင်ပြေဖို့အတွက်စဉ်းစားပြီးတော့ဒါ video file လေးတွေရိုက်ရိုက်ပြီးတော့ကြားရရရိုက်ပြီးတော့တင်ပြခြင်းဖြစ်ပါတယ်။ဒီကြားထဲမှာလည်းပဲအဆင်ပြေရင်ပြေသလိုlight win เนี่ยซีซั่นนี้โหละไม่เป็ดไม่กวยส่งยกปีมาဖြစ်ပါတယ်เนาะอารมณ์တော့ကျွန်တော်ရဲ့မိတ်ဆွေတွေအပေါင်းကိုယ်ချမ်းမာခြင်းစိတ်ချမ်းသာခြင်းနဲ့ပြည့်စုံပြီးတော့လူရာဆန္ဒလူရင်ဆန္ဒတလုံးတော်ရဲ့ရရှိနိုင်ကြပါစေလို့ဆုတောင်းမြတ်တာဘုရားပြည့်လဲရပါတယ်เนาะရုပ်ကဆုံးနဲ့ဘုံဆုံးနဲ့အခါတားနဲ့အဆိုင်ဆုံးနဲ့မများနေတကွာဒါနာကိုစောင့်ကြည့်နေစီတော့ဒါကြောင့်မင်းလေးပါနေတကွာလက်တို့တမင်းဈာမင်းရတော့ဘယ်တမင်းမှမင်းရတော့ဘယ်လိုဖြစ်နေရတော့အဖဘိုးကဘာကုန်းတော့ကျွန်တော်ကျွန်တော်ပြေဖာဆရာကြီးဆရာကြီးဆရာဖွင့်အဆိုင်ဆုံးတော့ထောက်ဖို့ကိုယ်တော်ကောင်းတော့လည်းကောင်းအမေတို့ကမေတော်မင်းနဲ့ကလည်းမေတော်မင်းဦးကမေတော်အမေမေတော်ဆက်ကြည့်တော့မေတော်ပေါင်းတော်ကလည်းကောင်းထိပေါင်းတော်ကလည်းကောင်းတက်ကြုံမေတော်ပေါင်းတော်ကလည်းကောင်းတန်းနေရှင်ထိပေါင်းတော်ကလည်းကောင်းတော်တော်ရှင်းမျိုးတော်ရှင်းနေပိုင်ရှင်းပွင့်ပိုင်ရှင်းပေါင်းတော်ကလည်းကောင်းအထူးကျွန်တော်တို့မိလင်ထားရအောင်တော်ဝင်ရဆက်ကြော်လျော့ပွင့်ပိုင်ရှင်းရလည်းကောင်း